ဟယ်လိုโอเคအားလုံးမင်္ဂလာပါအာကျွန်တော်ကိုရှယ်လေးပါကျွန်တော်မြန်မာပြည်မှာအခုဆရာတော်ဖျားကြီးကိုပြစ်တတ်လိုက်တဲ့ကိစ္စအဲကျွန်တော်ပြောချင်တယ်အာအဲ့ဒီကိစ္စအတွက်ကျွန်တော်ပြောရမှာလဲဘယ်လိုပြောလဲမှန်မှန်ကန်ကန်ပြောမယ်ကျွန်တော်အမေရိကန်အစိုးရရဲ့ဝန်ထမ်းတစ်ယောက်ဗျာကဲအမေရိကန်အစိုးရဌာနတစ်ခုမှာအလွတ်လုံနေတဲ့ဝန်ထမ်းတစ်ယောက်နော်ဒါကျွန်တော်ပုံပုံလင်းလင်းပြောတာမြန်မာစစ်တပ်ခေါင်းဆောင်တွေစာမတက်ဘူးပြီကျွန်တော်စက်လိုက်လင့်နေမြန်မာပြည်တဲ့ကိုလေးလုံးတွင်းလိုက်တယ်လို့ကျွန်တော်ကိုယ်တိုင်ပြောဘူးလေနော်ကျွန်တော်လေးလာတာပေါ့ဗျာလေးလာတယ်ဆိုတာဟိုဘက်လိုက်တာဘောမတာဖမိန်ခြုံတာအဲ့ဒါမဟုတ်ဘူးဗျာကျွန်တော်ပြည်သူပြည်သားတွေအတွက်ကျွန်တော်လေးလာနော်ကျွန်တော်ကိုရှယ်လေးပါဆိုတော့ကျွန်တော်ကဘာသွားစဉ်းစားမိလဲဆိုတော့ဒီကောင်นี่တော့တုံးတယ်ဒီကောင်นี่ ABCD တောင်ကောင်းကောင်းမတက်ဘူးဗျာတက်လားဒီကောင်นี่ဘယ်နေရာကိုဘာရွှေ့နေပြီဆိုတာကစကျွန်တော်သိနေတယ်ဗျာကျွန်တော်ပြောချင်တာဟိုတနေ့ကဆရာတော်ဖျားကြီးကိုဒီကောင်นี่ပြစ်တတ်တယ်ชวยจินเสียรอพญาจีโอเม้นโนปิดตัดไล่เดซากาซาปิดตัดไล่เดลูกจนเปล่าดาฮะปฐมสวีสวาเน PDF กะ PDF แหละปิดตัดแกดา PDF แหละตัดลาดาရှိတယ်อะคูก็รอนาซากากาจีจีมามาโอตัดดาซากาซากาตัดดาอะห่ากูจนยีตินแกเดลีจนตินพี่ดอมาอภีดิရှင်းရှင်းเลเลกั่วกั่วเปียๆผิดลาจาดาลีอะยินซงစကားစတတ်ပါတယ်လို့ပြောတာကျွန်တော်ဘာဖြစ်လို့လဲဆိုတော့ဒီကောင်นี่ဘလောက်တောင်အုံနှောက်မရှိလဲဆိုတော့ကျွန်တော်ပြောပြမယ်ပတ်ဝန်းကျင်ကြီးရှိနေနန်းရံအားလုံးမှာနားတွေရှိနေကောင်းကင်ကြီးကကျွန်တော်တို့အားလုံးရဲ့မျက်လုံးဗျ Sky is our eyesဆိုတော့အဲ့ဒီပဝန်းကျင်ကသူတွေကျွန်တော်ကိုပြောပြဒီကောင်နဲ့သတင်းပညာလည်းမတတ်ဘူးဗျာမတတ်တော့လှုပ်ချင်ရလှုပ်တာဗျာဆိုတော့ပေးကျင်တဲ့မက်ဆေ့ကဘာလဲဆိုတော့အကုန်လုံးလည်းလိမ်ပြီးပြီအခုဆရာတော်ဖျားကြီးကိုတတ်တာဒီကောင်တွေကစဒီကောင်တွေထက်လိမ်တယ်ကျွန်တော်ဘလောက်တောင်အချိန်နေဆိုးတယ်လဲဆိုတော့စေယုံတခုရောက်သွားတဲ့ driver ကိုပတ္တိစီပီစေကုပြီးတဲ့အချိန်မှာမန္တလေးတိုင်းတိုင်းပူနဲ့အဖွဲ့เนาะပြီးတော့မြဝတီသတင်းဌာနကပါမိုးဟိန်ပါတယ်เนาะမိုးဟိန်အဲ့ဒီကောင်ကကျွန်တော်ဘေးမှာနေပြီးတော့ယူတလိုလိုကြောင်တလိုလိုအောင်ဖြစ်နေတဲ့ကောင်ဘယ်ဟုတ်မလဲဒီကောင်လည်းအမျက်ထုတ်သွားတာကျွန်တော်စီရဒီကောင်သိချင်တာကျွန်တော်တနေ့ကုန်ထိုင်မေးတာတညလုံးလဲထိုင်မေးတာဆိုတော့ကျွန်တော်ပြောခြင်းတဲ့အပိုင်းကတော့အယမ်းရှင်းတယ်အဲ့ဒီ driver ကိုသူတို့ကြိုတင်ရေးလာတဲ့စာနဲ့လိန်ပြီးတော့ကြီးညာခိုင်းတယ်ဗျာပြောခိုင်းတယ်ဗျာကဲစဉ်းစားကြည့်ဗျာဖြစ်တင်သလားဖြစ်တင်သလားလို့ဟောအခုအဲ့ဒီကားထဲမှာပါတဲ့ဆရာတော်ဖျားကြီးကိုယ်တိုင်ကထုတ်လဲပြောရောအကုန်လွဲကုန်ပြီလေဗျာ driver ကိုပဲအနိုင်ကျင့်လို့ရမှာပေါ့ဟိုဒါရွှေကျင်ဂိုင်းအဖွဲ့ဝင်ဆရာတော်ဖျားကြီးတွေလေဗျာကျွန်တော်ကစကားပြောရင်ပြတ်တယ်ကျွန်တော်မဟုတ်တာလည်းမလုပ်ဘူးဗျာနော်ကျွန်တော်အမေရိကန်မှာလည်း standard နဲ့နေတယ်ဗျာကျွန်တော်ပုတ်ပွင့်လင်းလင်းပဲပြောတယ်ဆိုတော့ဟာကျွန်တော်လိုက်တာဗော PDF တွေတတ်တုံးကလည်းကျွန်တော်ပြောခဲ့တာပဲအခုစကစတတ်တယ်လို့ပြောတာလည်းကျွန်တော်ပဲပထမဆုံးကျွန်တော် post ထဲမှာတွတ်ကြည့်ကြည့်เนาะအောင်အန်ထွေးထဲမှာတွတ်ကြည့်ကြည့်ပြီးတော့မှ BBC ဘာညာကွိကွာအကုန်တက်လာကြတာစကစတတ်ပါတယ်လို့ပထမဆုံးပြောတာကျွန်တော်ဟာ Telegram မှာဒီကောင်တွေရေးထားကြ
စုံနေရောပဲဟုတ်ပြီဒါဆိုရင်အဘယ်အကြောင်းကြောင့်အဘယ်သို့ဖြစ်တယ်လဲဖိုင်းနဲ့ဟောင်းကိုကျွန်တော်တို့ရှားမှာပေါ့ဗျာခင်ဗျဗမာပြည်ကလေဘောမနဲ့ထမိန်ကြုံနေအကုန်လုံးကဖိုင်းနေဟောင်းနေတလုံးမှမသိတော့လူတွေရဲ့မျက်လုံးမှာဖိုင်းနဲ့ဟောင်းပဲတက်လာတဲ့ဖွက်ကိုမမေးနဲ့တော့တဲ့နော်ညံမျက်လုံးပေါ့ဗျာစက်ကုံဥဒ္ဒပါရီညာနာဥဒ္ဒပါရီအာလောကဥဒ္ဒပါရီတဲ့ဒါဗုဒ္ဓမြတ်စွာဘုရားအဟောနော်မျက်စိကမြင်တာညံနဲ့ညင်နဲ့မျက်လုံးကိုဟောတာစက်ကုံဥဒ္ဒပါရီဗျဆိုတော့ကျွန်တော်ပေးခြင်းနဲ့မက်ဆေ့ကကျွန်တော်လိုက်လိုက်တာဘလောက်ပဲကြာလဲသိလားနှစ်နိုင်ပဲကြာစကစတတ်ပါတယ်လို့ကျွန်တော်သိသွားတယ်ပြဿနာဘာလဲဆိုတော့မြမပြီမှာဖြစ်နေတဲ့ပြဿနာကတာဝန်ယူခြင်းတာဝန်ခံခြင်းမရှိတဲ့အကောင့်တွေအုပ်ချုပ်နေကြမင်းအောင်လှိုင်ပဲဖြစ်ဖြစ်မင်းအောင်လှိုင်ရဲ့အမေးလင်ပဲဖြစ်ဖြစ်မင်းအောင်လှိုင်မရင်ငယ်ပဲဖြစ်ဖြစ်မင်းအောင်လှိုင်ရောမင်းအောင်လှိုင်ရဲ့မရင်ငယ်ရောမင်းအောင်လှိုင်မိမရောအမေးလင်ရောကိုရတမြမနေကြတဲ့လူဒန်းစားကစက်ကုံဥရပါတယ်မရှိတော့ဘူးဗျကျွန်တော်ပြောချင်တာဆိုတော့ဒံယာရတာတဲ့ဖုံးကြီးကိုညဆယ်နိုင်ထိုးမှခေါင်းကမှန်စားကိုဆွဲထုတ်ပြီးဆေးထည့်ပြီးတာတဲ့သူတို့လိုချင်တဲ့ဥစ္စာကိုပြောခိုင်းနေတာတဲ့ဖုံးကြီးကလည်းမပြောဘူးတဲ့အဲ့ဒီဖုံးကြီးတွေအားလုံးငယ်ပြူတွေပညာတတ်တွေငယ်ငယ်လေးတွေကကိုရင်ဘဝယဟန်ဘဝနော်ဘဝဘောင်းဆောင်ကြော်ဖြတ်ပြီးတော့ဗုဒ္ဓစာပေတွေကိုเนาะအထူးတစဉ်လေ့လာပြီးတော့ဝီနီတိတ်ခတမာတိနဲ့နေတာတမာတိလည်းမရှိဘူးဝီနီလည်းမသိဘူးတိတ်ခလည်းမရှိတဲ့ဒီခွေးတောင်စားတွေပြောခိုင်းနိုင်ပြောမလားဗျာဟုတ် driver ကတော့ပြောမှာဗောခင်ဗျားတို့မသိလိုက်တဲ့အချက်ကျွန်တော်ပြောပြမယ်မြမနိုင်ငံစံတော်ကြီးနှစ်နိုင်နဲ့မိနစ်20မှာမြဝတီယာကျင်းညာခင်ဗျာကျွန်တော်စက်တလိုက်တွေဘလောက်ကောင်းတယ်လဲဆိုတာခင်ဗျားတို့သိအောင်ကျွန်တော်ပြောပြအဲ့ဒီကျင်ညာတဲ့မိမကအနောက်ကနေအတင်း force ပေးပြီးတော့မြဝတီမှာကျင်ညာနေတဲ့မိမကစာရွက်ကိုဘောပင်ထောက်ပြီးပြောနေတာโอเคပီးလေပြီးတော့အဲ့ဒီ file ကြီးကိုဖယ်ပလိုက်တယ်ဟာနောက်15မိနစ်မှာနောက်တစ်ယောက်နဲ့ထပ်ကျင်ညာခိုင်းတယ်PDF နဲ့တိုက်ပွဲဖြစ်တာလည်းမဟုတ်ပါဘူးဗျာ။ဟောင်းနဲ့ဖွိုင်းကိုပဲကျွန်တော်ရှင်းပြပါ။ဟုတ်ပါတယ်။တရားဦးလေးစိတ်ကိုပြစ်တယ်၊ခတ်တယ်၊ဟိုရာဖြစ်ခဲ့တယ်၊ဒီရာဖြစ်ခဲ့တယ်။အဲ့ဒါဒီလေတကမာလုံးတည်တယ်ကျွန်တော်လည်းတည်တယ်။ကျွန်တော်ဆိုအသေးစိတ်ပူတော်တည်တယ်ဗျာ။ရှင်းရှင်းပြောရရင်ဒါပေမဲ့အဲ့ဒီနေ့မှာဘာမှမရှိဘူး။ဘယ် PDF နဲ့မှလည်းတိုက်ပွဲမဖြစ်ဘူး။ဒါကျွန်တော်ဘယ်ဘက်မှမလိုက်ဘူးကျွန်တော်ပြော PDF တွေကိုလည်းကျွန်တော်စိတ်လဲဝင်စားဘူးဗျာတော့ပွတ်ပွတ်လင်းလင်းပြောတာကျွန်တော်တို့တိုင်းပြည်ပြောင်းလဲဖို့အတွက်ဒီလိုအဆင့်တန်းဒီလို standard တွေ NUG ကချပေးနေတဲ့ပုံစံတွေနဲ့ကျွန်တော်နိုင်ငံကြီးအနာဂတ်မှာကောင်းစားသွားမယ်ဆိုတာမယုံကြည်တဲ့အထက်ထဲမှာကျွန်တော်တရားနိုင်ရာဂိုင်တော့ကိုကြော်တယ်ဗျာကျွန်တော်ရှင်းတယ်စကားပြောတယ်နော်ဆိုတော့ပေးခြင်းနဲ့ message ကဒီကောင်นี่ကကျွန်တော်အကြောင်းတရားကိုရှင်းပြမယ်เนาะကျွန်တော်အကြောင်းတရားကိုပြောတော့မယ်เนาะပြီးအဲ့ဒီကျွန်တော် link ကိုလည်း share ဗျာစောက်ရက်ကွဲစရာရှိတဲ့လူလည်းကွဲကြဗျာစောက်တိတ်ခါမရှိတဲ့လူတွေလည်းဂွမ်းကြဗျာဒါကိုကျွန်တော်ပြောခြင်းလာဗမာနိုင်ငံမှာဘလို့ဖြစ်သွားပြီလဲသိလားစစ်သားတယောက်ကตามันสิตากะนี่บูจုံปูจี้เม้าออนไลน์อธิสิยูนิฟอร์มวบပြီးတော့အရက်ဘက်ကိုလမ်းလျှောက်မထွက်ရဲတော့တဲ့ဘဝရောက်သွားတယ်ဒါခင်ဗျားတို့ကျွန်တော်ပွပွလဲလဲပြောတာအမေရိကန်စစ်သားဟာစိယူနီဖောင်းနဲ့တွေ့လိုက်တာနဲ့လူတွေအကုန်လေးစားဓာတ်ပုံတွေရိုက်ဆယ်ဖီတွေဆွဲနေကြ
ဟမ်ကျွန်တော်ပြောတာရိုးရိုးရှင်းရှင်းလေးပဲเนาะခင်ဗျာကျွန်တော်ပြောပြမယ်စစ်တိုက်နေတဲ့သူမဟုတ်တော့မှဆေးကုနေတဲ့စစ်ဘက်ဆိုင်ရာဆရာဝန်ကယူနီဘောင်းသုံးစုံနဲ့အလုတ်ချင်းရတယ်โอเคเนาะသူသွားမဲ့ဆေးရုံကသူ့အိမ်နဲ့ကားမှတ်တိုင်3တိုင်လောက်ဝေးတာအဲ့ဒါကိုမနဲ့အိမ်ကထွက်ရင်အရဝတ်ယူနီဖောင်းတစ်ခုဝတ်ဟိုဟိုစစ်သားအဆင့်ဗိုလ်ကြီးအဆင့်ဗိုလ်မှူးအဆင့်ဘာညာပေါ့ဗျာမင်းအောင်လှိုင်အထိကျွန်တော်ပြောတာတိုင်းပြည်မှာအဲ့လိုဖြစ်သွားတာနော်မတော်ရဲ့တော့ဘာစောက်ကြည့်မကောင်းဘူးခွေးတောင်သားတွေအောက်တန်းသားတွေခွေးမသားတွေတတိုင်းပြည်လုံးအဲ့လိုပဲသိတာလေတိုင်းပြည်ကိုဒုက္ခပေးတဲ့ခွေးမျိုးခွေးຫນွယ်တွေလို့သိတာလေဆိုတော့ခွေးတွေ့ရင်ကန်ရမယ်ရိုက်ရမယ်ကြောက်ခဲနဲ့ပေါက်ရမယ်တတိုင်းပြည်လုံးအဲ့လိုနားလည်တာဗျဗမာလူမျိုးတွေကခွေးနဲ့အတူတူဖိတ်တာအရင်ရှားတယ်လीဗျာပတ်တော့ဗမာနိုင်ငံတနိုင်ငံလုံးကလည်းခွေးဆိုရင်ခွေးဝဲစားပဲရှိတာလीဆိုတော့ခွေးတွေ့ရင်တမမဲ့ကောင်ကြီးပဲဆိုတော့ကိုကိုကိုခွေးမှန်သိနေတော့ယူနီဖောင်းဝတ်ပြီးတော့လမ်းထွက်မလျှောက်ရဲတော့ဘူးအလုတ်ဆင်းအောင်မှအရက်ဝတ်နဲ့သွားတာဆေးရုံနဲ့ပြောင်းမှယူနီဖောင်းဝတ်တာဟုတ်ပြီလားအဲ့ဒီစစ်ဆရာဝန်ကလေပြီးဆေးရုံကပြန်ရင်နောက်ယူနီဖောင်းတစ်စုံကိုပြန်ပြီးတော့လာတဲ့လမ်းကတက်တက်ပြန်တဲ့လမ်းတက်တက်နဲ့သွားနေကြတာโอเคအခုဖြစ်စင်နဲ့ဘလို့ဆက်ဆက်လဲလို့ခင်ဗျားတို့ကမေးလာရင်ကျွန်တော်ကအမေရိကန်နိုင်ငံကြီးဌာနမှာကျွန်တော်က analysis director ဗျာเนาะဆိုတော့ကျွန်တော်ကဘာသွားတွေ့လဲဆိုတော့ဒီကောင်နေ gate တွေရှိတယ်အဲ့ gate မှာမနေဘူးဘာလို့အဲ့ဒီ gate တွေ PDF တွေကခဏခဏ drone နဲ့ဘုံလာကျဲတော့မတာတွေပေါ်နေတယ်တည်သွားတဲ့မတာကလည်းယောကြီးမရဘူးဟုတ်တယ်နော်အဲ့ဒီယောကြီးအားလုံးကိုင်ထားတာကလည်းမင်းအောင်လိုက်သားရဲ့ကုမ္ပဏီကကိုင်ထားတာဟုတ်ပြီလားဆိုတော့တေလို့တော့မဖြစ်သေးဘူးဆိုပြီးတော့ဂိတ်ကတက်တက်လူကတက်တက်နေတာပြီးတော့စစ်ကားပေါ်မှာထိုင်ပြီးတော့နော်စစ်တစိတ်စစ်ဟန်ပါတဲ့စစ်အလံပါတဲ့ဂိတ်တွေလည်းမရှိဘူးတို့ကမြေတဲကားတို့ကြောက်တဲကားတို့အဲ4ကားဆိုအဲ့ဒါကိုပြောတာအဲ့ဒီကားတွေပေါ်မှာတို့ကတက်ထိုင်ပြီးတော့တို့ကလုံလုံရေးယူတာဂိတ်ကတက်တက်တို့ကတက်တက်ဟုတ်ပြီနော်ဆိုတော့ဂိတ်ဖွင့်ခဏခဏ drone နဲ့အစော်ခံရလို့မနေရဲကြတော့အဲ့ဒါဂိတ်လည်းမဟုတ်ဘူးအခုဖြစ်တဲ့ကိစ္စဆရာတော်ဖျားကြီးတွေကမြန်မာစစ်တပ်လုံလုံရေးရကန့်တတ်ထားတဲ့ဂိတ်တစ်ခုကိုကားမရက်ပဲကြော်ဖြတ်သွားတာမဟုတ်ဘူးဗျာဆုံးစားချိန်အမိရောက်ဖို့အတွက်ရှိနေတဲ့ကားကိုရှောင်ပြီးမောင်းတက်သွားတာဗျသူတို့ကအဲ့ဒီလိုတခိုးလိုလိုဂျဘိုးလိုလိုခွေးလိုလိုအာခင်ဗျားတို့ကျွန်တော်ပြောရင်ရိုင်းတော့မယ်ဗျအဲ့လိုမြေတဲကားတွေကြောက်တဲကားတွေပေါ်မှာနေနေရတဲ့ဘဝတွေကနေအဲ့ဒီဖြတ်တက်သွားတဲ့ကားကိုပစ်တာဗျဘာ PDF နဲ့မှတိုက်ပွဲမဖြစ်နော်ပြောချင်တာဆိုတော့ရွှေကျင်ဂိုင်းဆိုတာဗုဒ္ဓဘာသာထဲမှာဝီနီတိတ်ခါဓမ္မတတ်စီမင်းနဲ့နေတဲ့ဂိုင်းအဲ့ဒီဂိုင်းကြီးကိုတနက်နေ့ပြတ်တက်ပြီကတားရိုးရှင်းသွားပြီဗျာရိုးရှင်းသွားပြီဟုတ်ပလားဒါကြီးကတော့တိတ်များလွန်သွားပြီခင်ဗျဗမာပြည်မှာရင်ကျင်းမှုဖြစ်ဖို့အတွက်နေရနှစ်နေရာပဲရှိအဲ့ဒါကျွန်တော်ပြောလိုက်စာတင်ကြောင်းနဲ့တက်ဆိုင်ရာဘာသာရေးဆိုင်ရာဆရာတွေတက်မတော်တွေရဲ့ဆုံးမဩဝါဒနဲ့သာယဉ်ကျေးမှုอ่ะနော်အသက်ဆက်လို့ရဥပမာအစ္စလမ်ဆိုလဲအစ္စလမ်ဓမ္မဆရာတွေရှိတယ်ခရစ်ယာန်ဆိုလဲခရစ်ယာန်ဓမ္မဆရာတွေရှိတယ်ဗုဒ္ဓဘာသာဆိုရင်လဲဗုဒ္ဓဘာသာဘုန်းကြီးတွေရှိတယ်ဟုတ်လားဆိုတော့အခုက
အစ္စလာမ်လည်းတတ်ဘူးလေခရစ်ယာန်လည်းတတ်ဘူးလေဗုဒ္ဓဘာသာဘုံကြီးတတ်တာတောက်တောက်လဲဗျာခင်များတို့ကလေခင်များတို့ရဲ့ပြတ္တနာဟာငါတို့ရှင်းရှင်းပြောအစ္စလာမ်ခေါင်းဆောင်ကိုထိတယ်ငါတို့ဗလီယိုထိတယ်ခင်များဘုံကျဲလိုက်တာခင်များရှမ်းမှာသွားကြည့်လीရခိုင်မှာသွားကြည့်လीဘုံကြီးကြောင်းနေကုန်းကောက်เสียရတော့မရှိဒါကျွန်တော်အမှန်ပြောတာဒီကောင်အကုန်လောက်တော့မယ်ဆိုတာကျွန်တော်သိနော်ရခိုင်ဘုံကြီးကြောင်းနေသွားကြည့်လိုက်ပွားသွားပြီရှမ်းပြည်နယ်ဘုံကြီးကြောင်းနေသွားကြည့်လိုက်ပွားသွားပြီကချင်ပြည်နယ်ချက်ကြောင်းနေကရင်ပြည်နယ်ချက်ကြောင်းနေပွားသွားပြီဒါပေမဲ့ကျွန်တော်ကဘာပြောလဲဒီဆရာတော်ဖျားကြီးကိုစကစကပြစ်တတ်တာဘာလို့ပြောတာဘူးခင်ဗျကျွန်တော်ပို့စင်းมาตั้วကြည့်ဟာဟာလှုပ်ထားတာအဲ့ဒါဆရာမတွေဗျာဟောကြောက်ဆရာကြီးကလေးတွေကိုစာသင်ပေးနေတဲ့ဆရာမတွေဟောအခုတော့စကစတတ်တာကြီးပေါ်တင်ကြီးဖြစ်သွားပြီဘာဖြစ်လို့ပေါ်တင်ကြီးဖြစ်သွားတော့သူတို့ထားထားတဲ့နေရာမှာသူတို့လူမနေရဘူးဘာလို့ PDF ကဒရုန်းနဲ့ကျဲလိုက်လာပစ်လိုက်ဆိုတော့သူတို့ကအဲ့ကြောက်တဲ့ကားတို့ဖောကားတို့မှာတက်နေပြီးတော့ဟိုကားကိုရက်ခိုင်းဒီကားကိုရက်ခိုင်းနေတာဗျနော်ခင်ဗျားတို့သိအောင်ပြောရေဦးမှာကျွန်တော်နဲ့ပတ်သက်ပြီးချိတ်ဆက်ထားတဲ့အင်ဂျင်နီယာတွေရှိတယ်ဆရာဝန်တွေရှိတယ်မန်းလေးမှာရှိတယ်ကျွန်တော်အားလုံးသိတယ်အဲ့ဒါဖြစ်ဖြစ်ချင်းတော့ခင်ဗျဘလောက်လူပါวะလဲမိုးဟိန်းကိုပြောလိုက်ပါမင်းဆရာပြောနေတယ်တွေ့တဲ့နေရာမှာ32ချောင်းမင်းကိုငါချွတ်ပါမယ်လို့နော်ခင်ဗျဗမာပြည်ကလေတော်တော်အံ့ဩဖို့ကောင်းတယ်အစုပ်အပြတ်ခွေးတောင်စားတွေဆရာဖြစ်တာဗျပါကုန်ဒီမှာမဟုတ်ဘူးအာရှူမနိုင်ကဲမနိုင်ဖြစ်တဲ့အချိန်မှာကိုရှယ်လေးရအောင်နိုင်ထွေးရဆိုပြီးတော့ခွေးမျိုးတွေတောင်လိုက်တဲ့ပစ္စည်းကလည်းမိန်းမတွေတန်းစီနေရောညဝူဒီနဲ့တွားရိုက်တယ်နော်ဒီကောင်ပါသွားလို့မြင်တဲ့လူကအတိတ်ကြပြောလို့ကျွန်တော်ကသိရကဲစဉ်းစားကြည့်လက်သုံးချောင်းလည်းမရှိတော့လက်ချောင်းလေးတွေတန်ရလေရအဲ့ဒါကိုမဟုတ်မဟာလုံးချံမှုချက်ချင်းရောက်သွားတယ်ဆိုတာခမပေါ့တိတိအကွက်တော့မဟုတ်ဘူးဗျဆိုတော့ခမတို့ကိုကျွန်တော်ယုံကြည်တယ်လေးစားတယ်မျက်နှိုးတယ်ပြောတိုင်းသူပြည်သားအချင်းချင်းဒါပေမဲ့ကျွန်တော်တို့တိုင်းပြည်ဟာလွတ်လပ်ရေးရပြီးစတဲ့အချိန်ကစပြီးတော့ဦးနုကနေစလိန်လိုက်တာခဏတိပဲခင်ဗျဗုဒ္ဓဘာသာဆိုတာလေအမှန်တရားကိုသိမှတစ္ဆာဖြစ်တယ်တဲ့အခုအမှန်တရားကိုလိန်နေတာကိုကျွန်တော်ပုတ်ဆဲမှာဗျာကျွန်တော်နဲ့ခင်တဲ့ဆရာမတယောက်တော့ဟာဟာလာပေးလို့ကျွန်တော်အံ့ဩသွားတယ်ခင်ဗျားတို့စဉ်းစားကြည့်တော့ဗျာဘယ်လောက်အောက်တန်းကျပြီးတော့ဘယ်လောက်အတွေးခေါ်ဆုတ်ပြတ်သွားပြီယုံမို့ကောင်းလိုက်တာဗျာတတ်လာတာမဝသေးဘူးဗျာတိုင်းရင်သားတွေတတ်ပြီးပြီဗျာဗမာတပြည်လုံးကိုလည်းတတ်ပြီးပြီဗျာဖုံးကြီးတွေကိုလည်းတတ်ခဲ့ပြီးပြီဗျာအခုထပ်တက်တယ်ဗျာကဲ PDF ကဆွန်းစားကန်ဒီမှာနှစ်ထင်းတနက်နဲ့လာပြစ်သွားတယ်အဲ့ဒါကျွန်တော်သိတယ်ခင်ဗျားတို့ကျွန်တော်အသေးစိတ်မေးမနေ့ကစကိုင်းမှာနော်ဤပညာတက်ကလူကဆရာမတယောက်ကိုPDF 5ယောက်ကပြန်ပြီးဆွဲသွားတယ်ကျွန်တော်သိတယ်အကုန်လုံးကျွန်တော်သိနိုင်ကြီးအတိအကျလူနာမည်အကုန်သိတယ်ကျွန်တော်တို့ဆိုတော့အခုကဘလို့ဖြစ်နေလဲဆိုတော့နှစ်ဖက်စလုံးဘလူးကကပြီးတော့အလဲကလူတွေကဘယ်ဘလူးကိုလက်အုပ်ချီရမှန်းမသိဘူးဖြစ်နေဘလူးနှစ်ကောင်ကြားထဲရောက်မင်းအောင်နိုင်ကစလဲမတတ်ဘူးကခင်ကြီးဗျာ14ဘီလီယံခိုးစားတယ်ကျွန်တော်ပြောတယ်အခုကခင်ကြီးရွေးကောက်ပွဲမှာအနိုင်ရဖို့အတွက်မင်းအောင်နိုင်ကလုံ
14 billion ခိုးစားတယ်เนาะဒီကောင်ဝန်ကြီးဖြစ်တာ ਨੇ အလဝကဝန်ကြီးဘာဝန်ကြီးဆိုတော့တွားပြီးပန်းကင်းစီမံချက်တို့မိုးပွင့်စီမံချက်တို့ ਨੇ အသေးစားတာသေးအောင်စားတာဘာစောက်ကိုကြီးတရားတပြားသားမှမရှိဘူးเนาะကျွန်တော်ကလူတွေကိုတတ်ဖို့တိုက်တော့ဟုတ်ခင်ယူကျွန်တော်ဒေါ်လာတစ်သိန်းထုတ်ပေးလိုက်မယ်တတ်တဲ့ကောင်တတ်မဲ့ကောင်นี่ကျွန်တော်စီမှာတန်းစီနေရောကျွန်တော်ဤပညာလဲတတ်နေချက်ချင်းရှင်းပလိုက်လို့ရတန်းဒါနိုင်ငံရေးမဟုတ်ဘူးဗျဒီကောင်တခိုးဒီလိုတခိုးနဲ့မင်းအောင်လှိုင်ပေါင်းပြီးတော့ဒီကောင်အကြံနဲ့မင်းအောင်လှိုင်လုံနေဓာတီကိုနိုင်ငံရေးတခုတော့လက်မခံဖို့ပဲလို့တယ်ကျွန်တော်တို့ကရင်ရင်ကြီးကြီးပြောတာဒီကောင်မနေ့ပြင်ကျွန်တော်ချင်းလို့ရတယ်ခင်ဗျားတို့ယုံဒါရီကနိုင်ငံရေးမဟုတ်ဘူးဗျဒါရီကပုဂ္ဂလအညိုတေးတွေနဲ့အစွဲလန့်နေဗျအခုခင်ဗျားတို့ရေးထားတယ်ဗမာနိုင်ငံမှာကဖျားတွေတရားတွေတန်ခါတွေတက်စစ်တပ်ကိုကူးကွယ်ရမယ်တိုင်းပြည်ဖြစ်သွားတယ်ဗျဟုတ်အဲ့ဒါဆိုရင်အခုမင်းအောင်လိုက်တူးနေတယ်ကျွန်တော်မှာ file ရှိတယ်ပြောပြတယ်ကျွန်တော် comment တွေလာရေးကြတယ်အောက်ကနေမင်းကစောက်ပြောလို့ပါတော့ကျွန်တော်တကယ်လဲထုတ်ပြရင်အဲ့ဒီခွေးတောင်သားတွေမရှိတော့ဘူးဗျခွေးကျင်ခွေးကြံနဲ့တက်မရေးကြပါနဲ့ကျွန်တော်ရေးထားရင်လည်းအခြားပြင်ပသတင်းတွေကိုစုံစမ်းပါဦးဟုတ်ပြီလားဆိုတော့ကျွန်တော်တို့တိုင်းပြည်ကဘာဖြစ်သွားပြီလဲဆိုတော့မင်းအောင်လှိုင်ရဲ့ပြဿနာကတာဝန်ယူမှုတာဝန်ခံမှုစောက်ရက်လဲတပြားမှမရှိတဲ့အမှုသုံးမှုနဲ့နေနေတာဦးသိန်းစိန်လက်ပတောင်းမှာမီးလောင်ပုံကျဲတယ်ကချင်ဒေသမှာကျဲမဲ့ဘုံကိုကြိုထုတ်တယ်ဖော့စပရိတ်နဲ့ကချင်ဒေသကမနဲ့မိုးလင်းလာရင်မျက်ခင်းလေးတွေဆူဆူလေးဖြစ်တယ်အဲ့ဒီချိန်တော့လက်ပတောင်းမှာတန်ဃာတော်တွေကိုမီးလောင်ပုံပစ်တဲ့အချိန်ဟာကချင်နဲ့ဆစ်ဖြစ်နေတဲ့အချိန်ပြခင်ဗျားတို့သမိုင်းအထောက်ထားလေး background နောက်ခံလေးတွက်ကြည့်ကြအောင်ပြအဲ့တော့စမ်းတက်ပြီးအဲ့မှာစမ်းကြည့်တာပြီးတော့ဒေါ်အောင်ဆန်းစုကြည်ကိုထိုးထည့်လိုက်စုံစမ်းချက်စီကော်မတီဥက္ကဋ္ဌဖြစ်သွားတယ်အတူလဲဝိုင်းလိန်နေလူလိန်နဲ့ပေါင်းရင်လူလိန်နေဖြစ်ကုန်ရတယ်ဗျသူတက်ကုန်ကဒီဘုံထုတ်တဲ့နေရာတွားကြည့်တာမဟုတ်ပါဘူးလို့တော့ပြောတာဗျာဆိုတော့ကျွန်တော်တို့ကခင်ဗျာဒီအပုတ်ကောင်နေဗဇက်ကထွက်ကျင်ရန်ထွက်နေတာကျွန်တော်တို့လက်ခံပေးရမလားသူ့ဘာသူဟိုလူသမီးဒီလူသမီးခင်ဗျားတို့ပဲပြောနေခင်ဗျာသိရင်အကောင်နေရောကောင်မနေရောအကောင်ပုတ်တယ်ဗျာခင်ဗျာရေမွေးလှုပ်လို့ရတယ်မตาမပေါ်သေးဘူးအဲ့ဒါမှတ်ထားအောင်ထမိန်ကြုံနေရောဘောမနေရောမှတ်ထားအောင်ရေပွေးလုံလို့ရတဲ့မตาမပေါ်သေးဘူးစောက်အပုတ်ကောင်နေစောက်ဖင်ကောင်နေကျဲနေတယ်ယွန်လိုက်တာဗျတိုက်ပြီးသွားပြီဗျဖျားကိုကိုွယ်သလိုလိုတရားကိုကိုွယ်သလိုလိုနဲ့တဏ္ဍကိုကိုွယ်နေကြတာခွေးမသားတွေခွေးတောင်သားတွေအောက်တန်းသားတွေအမျိုးရုပ်တွေစီရတော့ဖျားကြီးကိုပြစ်တတ်လိုက်တာကျွန်တော်အရင်ဆုံးကြီးတာခင်ဗျားတို့ကျွန်တော်ပို့ဆိုတာတော့ကြည့်အောင်နောက်မှ BBC BOA ဟာဒီကောင်နေလဲဒီတိုင်းပဲဟုတ်ကာကွယ်ဒုဝန်ကြီးကိုဖမ်းတော့လဲကျွန်တော်ပြောတယ်ဟာဟာဟာတွေကြီးပဲခွေးမသားတွေဟာဟာမင်းတို့ဟာကြမင်းတို့ဟာတာတွေအပေါက်ထဲငါအကုန်ထဲမယ်မြစ်ဆွေတေတော့မယ်ပြောလဲဟာဟာပြေကြမပြောတာဗျကျုပ်ကကျုပ်ကဘသူ့ကိုမှလည်းမတရားမလုပ်ဘူးဘသူ့ရေတစ်ခွက်ထမင်းတစ်လုံးမှလည်းမစားဘူးဟာခွေးမသားများပြောကြည့်စမ်းငါ့ကိုမင်းတို့ပြစ်တင်တာဘာလဲဆိုဟိုကချင်ကျောင်းသားနှစ်ယောက်ကိုတတ်တုံးကပန်းဆယ်လိုတို့မောင်မောင်အေးတို့အခုထမိန်ချုံနေတနတ်လူတယ်လို့
ပြောလို့မရတယ်လို့ဗျိုင်းပြူရွာမှာအခုစစ်တပ်ကတတ်လိုက်တယ်လို့တနတ်လူတယ်လို့ပြောလို့မရလို့ဟုတ်ပြီလားကောင်းကြီးဆိုတနတ်ဝင်မလို့တော့တိုင်ပတ်ပြီးလိမ့်တာခွေးမသားတွေတခြားပါတာကြီးကအခုဆရာဒေါက်တာကလမ်ချောင်းဟေးဇောရာရမို့ဟိုဖမ်းထားတဲ့ဟိုဗာလဲ KBC ကဖမ်းချောင်းဟမ်ဆရာကမချောင်းဟမ်ဆရာကမချောင်းဆရာကလမ်ချောင်းဟင်းယက်ဘာမှအပြစ်မရှိဘူးဖမ်းထားတယ် KBC ကလေ KBC က right yes ကျွန်တော်ညီမကချင်ရှိတယ်မွန်ရှိတယ်ကရင်ရှိတယ်ရှမ်းရှိတယ်ကျွန်တော်တပည့်ကျွန်တော်နေနေလားဘာမှမဆိုင်ဘူးသူကတော့အရလူကတော့သူကတော့ဘာမှသူကအဲဟုတ်တယ်လေ yes တလောက်ပဲညီလေးကဲအဲ့လိုကောင်းနေရင်ကျွန်တော်လက်တက်ခလိုက်ရခိုင်မှာဖုန်းကြီးကြောင်53ကြောင်ဘုံကျဲပလိုက်ဘယ်မှာပါတာတယောက်ရှိထွက်ပြီးတော့မိလောင်သွားတဲ့ကြောင်းနေတင်ကန်းနေအတွက်တောင်းဆိုဘူးတယ်မပါတာဆိုတာခေါင်းထဲမှာဘာမှမရှိဘူးပြောပြတယ်ကဲဘယ်ခရိုနီတယောက်ကစစ်တပ်နဲ့ပေါင်းပြီးချမ်းသာနေတဲ့အကောင်အခုဇောဇောဒီကောင်အချုပ်တဲရောက်နေတဲ့အချိန်ကျွန်တော်ကယ်ဘူးတယ်အဲ့ဒီခွေးမသားကိုပြောလိုက်စင်ကာပူမှာနော်1996မှာ1996အဲ့ဒီခွေးမသာအချုပ်တဲမှာဟုတ်ပြီလားစောက်ချင်တော့မဟုတ်ဘူးကိုရှယ်လေးကသဘောပေါက်မျိုးနဲ့ရိုးနဲ့လာတကဘာလုံးနဲ့ဟိုးတဲ့အဆက်တွေရှိခဲ့တဲ့လူဆွေနဲ့မျိုးနဲ့လာတဲ့ကောင်လေးကခွေးမျိုးခွေးຫນွယ်တွေကပောက်ပန်း40လာလာရေးနေကုန်းကြီးကြောင်းနေရခိုင်ပြည်မှာအများကြီးဘုံကျဲလိုက်ဘယ်မှဘာသာတယောက်ကသူကဖုန်းကြီးဆိုလဲအေးအေးပဲဖြစ်ဘယ်ဖုန်းကြီးတပါးကအေးအေးဆိုပြီးတော့ထပြောလို့လဲရခိုင်ပြည်နယ်မှာမဟာတန်ခါနိုင်ကရခိုင်ပြည်နယ်ရဲ့ဆရာတော်ဖရာကြီးကြောင်းမှာဘုံကျဲခံရတယ်ဟမ်ခွေးမသားတွေဘတော်မခွင့်မလွတ်ဘူးဗုဒ္ဓဘာသာကိုရှာပြားနဲ့ပြောပြီးသူများဘာသာလဲစော်ကားတယ်ကိုယ်ဘာသာကိုလဲကိုယ်စော်ကားတယ်ခွေးမျိုးတွေအောက်တန်းစားတွေဒီလိုနီးနဲ့တိုင်းပြည်ကိုထူထောင်မယ်ဆိုတာယုံကြည်တဲ့ကောင်တွေယူနေလို့နှစ်ဖက်လုံးကိုပြောတာဟိုဘက်ကလည်းဖုန်းကြီးတွေကိုတတ်လာတာ98ပါရှိပြီဒီဘက်ကလည်းတတ်လာတာခင်းဆက်ဆက်ချက်ကြောင်းတွေဘုံကျဲလာဗလီတွေဖြက်လာခင်ဗျကျွန်တော်ကဟာဒီကောင်ကလူမျိုးဆွဲတယ်ဘာမှမဆွဲဘူးခင်ဗျကျုပ်ဆွဲစရာလည်းအကြောင်းမရှိဘူးဘာလို့ဆိုဘယ်သူအရေးအောက်မှတထောက်ခုံဝင်နာဘူးစုမဟုတ်လို့အဲ့ဒါလည်းမှတ်ထားအောင်ကိုရှေကိုအိမ်ပေါ်တ냐တင်ပြီးအိတ်ခွင်ပေးလိုက်ရတယ်မတားတွေခွေးတွေရှိရင်ပြောပါဒေါ်လာ3000ပေးပါမယ်လို့အဆင့်အတန်းနဲ့နေတာကွာအဆင့်အတန်းနဲ့ကြီးခဲ့တာကွာအောက်တန်းစားတွေကွာဘလို့ပြောရမှန်းလည်းမသိတော့နှစ်ဖက်လုံးကိုပြောနေတာအခုကျွန်တော်အလို့ကပြန်လာတယ်ဗျာကျွန်တော်ပင်ပန်းတယ်ဒါပေမဲ့ကျွန်တော်ကိုယ်တိုင်ပြောခဲ့တဲ့ဥစ္စာကြီးကိုကျွန်တော်ထွက်မပြောလို့မရတော့ဘူးဆိုပြီးကျွန်တော်ထွက်ပြောတာကူစကားစပြစ်တတ်တယ်လို့စကားစတတ်လိုက်ပါတယ်လို့အရင်ဆုံးပြောတာကျွန်တော်ခင်များတို့ကျွန်တော်ကအဲ့တော့ကြွားပြောတာမဟုတ်ဘူးကျွန်တော်ကတရင်အချက်လက်အဲ့လိုကျွန်တော်လိုက်လို့ရပြီးတော့ကျွန်တော်ပြောတာဟောအခုသူတတ်တယ်ဆိုတာအပြေပေါ်နေတာအကျွန်တော်မှဟာဟာလာပေးတာလားရှိရှိတယ်ကျွန်တော်တော့ကြည့်ရောဆိုမတရားကြဘူးဗျကျွန်တော်တို့တိုင်းပြည်ကခင်ဗျားတို့ဘောရှူလိုက်ထမိန်ဂျုံလိုက်နဲ့ခင်ဗျားတို့မပင်ပန်းဘူးလားဗျာ
ခင်ဗျားတို့မှာလုံခြုံရေးလည်းမရှိတော့ဘူးဗျာတာဝန်ခံပေးမဲ့လူလည်းမရှိဘူးဗျာတာဝန်ယူမဲ့လူလည်းမရှိဘူးဗျာဟမ်ခင်ဗျားတို့ရဲ့ရပိုင်ခွင့်ကိုမတရားခိုးယူအောက်တန်းစားနှစ်ဖက်လုံးဖြစ်နေတဲ့အတိုင်းဝိုင်းပဲရှိတော့တာအဲ့ဒါနိုင်ငံရေးလားအဲ့ဒါအနာဂတ်လားခင်ဗျကျွန်တော်ပြောနေတယ်ဆိုတာလေကျွန်တော်တော်တော်စိတ်ဆိုးလို့ဒီနေ့ကျွန်တော်ပြောတာပါပြုစကားစကားစောက်အဆင်ကိုမရှိတော့လို့မရှိတော့လို့ခြေတုပ်ခုံတော်မှာခြေတုပ်တဲ့နေရာမှာရှိတာစကားစကားဗမာတနိုင်ငံလုံးရဲ့ခြေတုပ်ကုံအဆင်တော်မရှိတော့လို့လူရမဝင်တော့လို့အရပ်ပတ်သွားရင်စစ်ယူနီဖောင်းမဝရဲတော့တဲ့ဘဝနဲ့နေနေရပြီးတော့ဖောကားတွေကြောက်တဲ့ကားတွေပေါ်မှာလိုက်နေပြီးဖြတ်သွားတဲ့ကားပြစ်တဲ့အပေါက်ဒါခင်ဗျားတို့ကျွန်တော်ပြောလိုက်တာယုံမို့ကောင်းလိုက်တာဗျာတလောက်ဆရာတော်ဖျားကြီးဘလောက်သူစူးစမ်းအထုတ်ခဲ့ရနော်ငယ်ပြူတွေနော်ဒါတော့ကျွန်တော်ဗုဒ္ဓဘာသာဘုန်းကြီးကိုထိလို့ဟော MND ရဖျားတက်ထူတော်လဲကျွန်တော်ပြောတယ်နော်အမလို့ဒါမလို့နဲ့မလို့တော်လိုင်းရေမလို့မပါနတ်ဘူးမလို့နားမလဲဘူးအာအဲ့ဒီမှာဆန္ဒတွေထွက်ပြနေလားမဘာသားတွေတယောက်တကောင်းနဲ့ကဲအခုဒီဖုံးကြီးကိုပြစ်တက်လိုက်တယ်ခံရတဲ့ဆရာတော်ကိုယ်တိုင်ထွက်ဆိုတယ်ဘဲကောင်ဘဲမဘာသားတကောင်လမ်းပေါ်ထွက်ပြီးတော့ပြောတယ်လေဟမ်ထွက်ရထွက်ကြည့်လိုက်ဟိုကောင်နေဒီကောင်ထောင်းပါပေါ့အောက်တန်းစားအချောင်းသမားတွေဗျတိုင်းပြည်မှာဗမာနိုင်ငံကဘာနဲ့တူလာလဲဆိုခင်ဗျအီရန်ကခွန်မင်းနီတပည့်တို့လို့ဖြစ်လာအစွန်အရရောက်လွန်းနေဗျအမှားအမှန်ဒီကောင်တောင်းလဲမတောင်းမှန်ဘူးနော်ဦးသိန်းစိန်တော်မှလက်ပတောင်းမှကျွန်တော်လှော်တာကျွန်တော်လှော်တာအဲ့ဒါ KIA ကိုကျဲမဲ့ဘုံသူတို့ထွင်ထားတဲ့ဘုံစမ်းသပ်လိုက်တာခြေလုံးလက်လုံးဖြစ်ကုန်တာဒေါ်အောင်ဆန်းစုကြည်လက်ထက်မှာတော့လယ်ဒီဆရာတော်ဖရာကြီးရဲ့ဇေဒီကိုရွှေ့လို့ရတယ်ဆိုရွှေ့ပလိုက်တာအခုသူပါရွှေ့သွားကျွန်တော်ပြောပြမယ်ဘာသာရေးမှာကျွန်တော်တို့ကကျွန်တော်တို့ရဲ့ပင်ပန်းတာစိတ်ဖိစီးတာပြီးတဲ့အခါကျတော့မိယိုးဖလာဆုံးမတာဒါလေးတွေကနေတက်တာရအောင်ကျွန်တော်တို့ကိုးခွေတာပဲရှိတယ်အဲ့ဒီအနောက်မှာရှိနေတဲ့ခက်ခဲနဲ့နဲတဲ့မမြင်နိုင်တဲ့ပြဿနာတွေဘာလို့မှမသိမမြင်နိုင်တဲ့လျှို့ဝှက်ချက်တွေဘာလို့မှမသိဘူးအဲလယ်ဒီဆရာတော်ဖရာကြီးရဲ့ဇေဒီကိုဒေါ်စုလက်ထက်မှာရွှေ့လိုက်တာရှင်းပလိုက်တာအခုသူပါဖြစ်တော့ဒါမျိုးကြတော့ကျွန်တော်တို့ကလက်မခံဘူးမရရအောင်ထားရမယ်အမေရိကန်မှာခင်ဗျားတို့အွန်လိုင်းမှာခင်ဗျားတို့ပဲတင်နေတာကျွန်တော်တော့အဲ့ဒီတစ်ပင်သွားချတာမတွေ့သေးဘူးကုနေတိလမ်းဖောက်တာအလဲမှာတစ်ပင်တစ်ပင်ခံနေလို့တဲ့အဲ့ဒီတစ်ပင်ကြီးကိုပတ်ပြီးရှောင်ပြီးဖောက်သွားတက်ဆက်ကလမ်းဆိုကျွန်တော်သွားချတာမရှိသေးဘူးမတွေ့သေးဘူးကျွန်တော်အစ်တပင်ရှာနေတာကဲကဲโอเคခင်ဗျားတို့တင်ထားတဲ့ဥစ္စာကိုလည်းကျွန်တော်သဘောကျတယ်ဟုတ်တော်ရှိမဟုတ်တော်ရှိအစ်တကိုပြောတာအဘမပြီမှာတစ်ပင်လဲဖြူဘုံကြီးကြောင်းလဲဖြူဖရားလဲရွှေ What the fuck ဘလို့တိုက်ပြီးလဲဗျမရှက်ဘူးဗျဘလောက်ပျော်ပျော်စောက်ရက်တပြားမှမရှိပါကြောင်းနဲ့အခုလိန်ထားတဲ့ကိစ္စကြီးဟာမြန်မာစစ်တပ်မင်းအောင်နိုင်နဲ့ခင်ကြီးပေါင်းပြီးတော့မြန်မာတနိုင်ငံလုံးကိုဖုံးကြီးတက်တန်ခါတက်ဘာသာရေးဆရာတွေတက်ပြီးဆက်လိန်ကြပါအောင်မယ်ဆိုတဲ့အကြောင်းခင်ယူတော့ကျွန်တော်မတက်ခိုင်းဘူးနော်အဲ့ဒါလည်းမှတ်ထားအောင်မင်းအောင်လိုက်လည်းမတက်ခိုင်းဘူးကျွန်တော်ကဒီကောင်တွေကိုဒုက္ခနဲ့လှက်လှကျွန်တော်ပိတ်တွေ့ခြင်းတက်ခိုးကြဖို့တင်မလို့ခင်ကြီး14ဘီလီယံခိုးတာရှင်းပေးဖို့ကျွန်တော်တောင်းဆိုတာခွေးမသားစကားစပတ်ပြင်းနေတယ်
အောင်ကျော်စိုးလေလေးစိတ်မှာဖမ်းတာကျွန်တော်တရင်နဲ့ဖမ်းတာလေဒီကောင်ရဲ့အတွင်းဝင်လေ What the fuck တခိုးလေအောင်ကျော်စိုးပါလှုပ်ပေးလိုက်ခင်ယူကြက်ကန်ရဲ့ဥက္ကဋ္ဌပါလှုပ်ခိုင်းလိုက်တယ်ခွဲမသားမင်းအောင်လိုက်တွေးတဲ့နေရာပါရိုက်တယ်မင်းကိုတိုက်ပြူဘာသာကိုလူမျိုးကိုအားလုံးအပေါ်မှာမဟုတ်တာမင်းလုပ်ခဲ့တယ်ခွဲမသားငါ